မင်္ဂလာပါအခုဗီဒီယိုလေးမှာတော့ဒီပုံထဲမှာမြင်ရတဲ့လူဆိုလို့ရှိရင်ဒါသူ့ရဲ့ bike ကပူနေတာပေါ့နော်ဒါကိုမှ Photoshop သုံးပြီးတော့ဘယ်လိုမျိုးပိန်သွားအောင်လုပ်မလဲပေါ့နော်ဒါလေးကိုလုပ်ကြည့်မယ်အဲ့တော့ရင်ဦးဆုံး filter menu ကိုသွားမယ် filter တွေကနေပြီးတော့မှ liquify ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင် liquify dialog box လေးတက်လာမယ်အဲ့ထက်ကနေပြီးတော့မှထိတ်ဆုံးမှရှိနေတဲ့ forward warp to ကိုယူမယ်ပြီးလို့ရှိရင်ဒီမှာပေါ့နော်လိုတလိုမျိုး pixel တွေကိုဆွဲမှာပေါ့နော်အဲ့တော့ဒီမှာမြင်နေရတဲ့ brush size အကြီးအသေးကိုချိန်နေတယ်ဆိုလို့ရှိရင်၄တောက်ကွင်းအဖွင့်အပိတ်ပေါ့၄တောက်ကွင်းအဖွင့်က brush size သေးတာ၄တောက်ကွင်းအပိတ်ကတော့ brush size ကြီးတာပေါ့နော်အဲ့တော့ကိုလိုအဲ့ဒါလောက်အနေထားလေးထားပြီးလို့ရှိရင်ဒီ byte လေးကိုဖိပြီးတော့အထက်ကိုဆွဲထည့်လိုက်မယ်တိုင်းလေးပဲ left click လေးကိုဖိပြီးတော့ drag ဆွဲသွားအောင်ပေါ့နော်အဲ့တော့ဒီနေရာလေးဆိုလို့ရှိရင်အထဲကိုနည်းနည်းလေးပြီးပြီးတော့ကျုပ်ဝင်မယ်အဲ့တော့ဒီကနေဖတ်ခါတူးလေးယူလိုက်မယ်လို့ရှိရင်သူ့ကိုကြတော့သူကစန်တာထဲကိုကျုပ်ပြီးတော့ဝင်တာပေါ့နော်အဲ့တော့သူ့ကိုလုံးမယ်ဆိုလို့ရှိရင်တော့ဒီတိုင်းလေးပဲ left click လေးကိုဖိနှိပ်ထားပြီးအောင်မယ်ဆိုရှင်ဒါ preview ကြည့်မယ်နော်ဒါကတော့မလုပ်ခင်ဒါကတော့ဆိုလို့ရှင်ဒါပြင်ပြီးသွားတဲ့အခြေအနေပေါ့နော်အဲ့တော့ဒီပုံမှမဟုတ်ပေါ့နော်ဒီလိုမျိုးပဲကိုကဒီပုံတစ်ပုံမှာရှိတဲ့ pixel တွေကိုအခုလိုမျိုးပဲဒါကိုပြင်ချင်တယ်ဆိုလို့ရှင်ဒီ filter menu တွေကနေပြီးတော့မှ liquify ပေါ့နော်ဒါလေးနဲ့ပြင်လို့ရတယ်ကျေးဇူးတင်ပါတယ်